ရှားစစ်တပ်ဟာမာရီယိုပိုမြို့ရှိအဇော့စတဲတန်နဲ့တမ်မနီစရုံကိုအလုံးစုံထိန်းချုပ်လိုက်ပြီးဖြစ်ကြောင်းရုရှားကာကွယ်ဝင်ကြီးဌာနကမေလ20ရက်ညပိုင်းတွင်ကြေညာခဲ့ပါတယ်။ဝင်ကြီးဌာနရဲ့ထုတ်ပြန်ချက်တွင်စစ်သွေးကြော်တွေပုံအောင်ခဲ့တဲ့စရုံရဲ့မြေအောက်ခန်းတွေအထိရုရှားစစ်တပ်ကထိန်းချုပ်လိုက်နိုင်ပြီလို့ဖော်ပြထားပါတယ်။ထုတ်ပြန်ချက်တွင်နောက်ဆုံးကျန်တဲ့စစ်သွေးကြော်932ဦးလုံးဒီကနေ့တွင်လက်နက်ချလိုက်ပြီလို့ထည့်သွင်းဖော်ပြထားပြီးထို့အထက်တွင်မေလ17ရက်ကလေးကလက်နက်ချခဲ့ကြသောအဇော့နာစီတိုက်ခိုက်ရေးသမားများနဲ့ယူကရိန်းစစ်သားစုစုပေါင်း2439ဦးလို့ပါဝင်ကြောင်းဆိုပါတယ်။ရုရှားကာကွယ်ရေးဝန်ကြီးစာဂျီရှိုဂူကစစ်စင်ရေးပြီးဆုံးကြောင်းရုရှားသမ္မတဗလာဒီမာပူတင်ထံအစီရင်ခံခဲ့ပြီးဖြစ်ကြောင်းထုတ်ပြန်ချက်တွင်ဖော်ပြထားပါတယ်။စင်ဝါသတင်းတော်များကမော်စကိုမြို့မှသိရတယ်လို့စင်ဝါကဖော်ပြထားပါတယ်ရှင်။